ജേസുരോഷം ഏക മഹാപണിത മോഗൗ സ്യാണോ പ്യാജി മോഗൗ മ്യു മംഗളായിക്താധമായുംജി ബോവിൻ 26ရက်6လ6ဆယ့်နှစ်ခုနှစ်၌ဟောကြားဆုံးမတော်မူသောယနေ့အရေးအကြီးဆုံးတရားတော်ဒါရမရေအရေးအကြီးဆုံးတော့ဘာမလဲရပြောခဲ့နော်အရေးအကြီးဆုံးတော့ဘာပါလဲလို့မေးလို့ရှိရင်သစ္စာသိဖို့အရေးအကြီးဆုံးပဲ ငါကြည့်ဆုံးပါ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 တိဘောပါဆရာပါသစ္စာပြီးကိုအရေးအကြီးဆုံးပဲဟောညာဒီရက်ကဏ္ဍတွေလုပ်နေကြလဲဘယ်ကျွမ်းတာလဲသီလဆောက်တည်တာပဲကျွမ်းတာတော့သမထလုပ်နေတာပဲကျွမ်းတာတော့ဝိပဿနာဘာဝနာတွေလုပ်နေတာပဲကျွမ်းတာတော့လို့မေးတော့ဟိုးဒါသစ္စာပြီးကိုအချမ်းရနေစီ ဘာလဲဘာလဲသစ္စာသိကိုအချမ်းရံဒီလွတ်ချသစ္စာမသိခဲနဲ့တော့သစ္စာမသိဘူးအမှန်ပါအဲ့ဒါနာပရိဥ္ဇာယံသစ္စာအကျိုးရှိတာပေါ့သစ္စာသူမသိသေးအောင်ဆရာသမားတွေကောင်းကြီးရောက်အောင်ပို့ခရရနဲ့တွေ့အောင်လုပ်ဆိုတော့ဟောသူလည်းအချမ်းရံပဲသစ္စာသိကိုအချမ်းရံနော် ဟောနေတော့ဒီနေ့ရှင်းပါသေးလားဆောက်ကြံတဲ့ဥပ္ပါရှင်တို့ကဘာလုပ်ဖို့ကိုဒါတွေမင်္ဂဆံပြီးတဲ့ကာလာစောင့်လာဆိုတော့ယနေ့သိပါဘယ်လိုသိပါသစ္စာသိကိုအချမ်းရံနေဗျာမလုပ်မဖြစ်ဘူးခရရတခါတော့ရံနေတဲ့သမထရေမူတဲပြီးဒီကာလာဒကာဓမ္မတွေလုပ်နေကြပြန်လာတယ်ဖယ်ကျိုးမှာပါသစ္စာသစ္စာရှင်နေပါလားဆိုတာဒကာဓမ္မတွေခေါ်လာနော် သစ္စာချင်းနေပါလားဆိုတာဓမ္မကြီးပြောလာနော်။ဒါခွန်ကြီးကလည်းသစ္စာတွေရှုခိုင်းနေတယ်။ဥပဒနာလုပ်ကြည့်လို့ခိုင်းနေပြန်တယ်လို့ဆိုတာလဲအားလုံးဓမ္မကြီးပဲကျွမ်းလာပါလေ။သစ္စာ။အော်ဒါနဲ့သစ္စာကြီးသွားဆိုင်။မှန်ပါ။ငါကလည်းဓမ္မကြီးပဲသွားဆိုင်ပါ။သစ္စာ။အော်ဒါဖြင့်ဘုန်းနေသစ္စာသိမှနိဗ္ဗာန်ကို ပိုင်မိုင်နိုင်နိုင်မိတာဘုရားမှန်ပါသစ္စာမသိသေးဘူးမှန်ပါနိဗ္ဗာန်ပိုင်မိုင်နိုင်နိုင်တော့မသိသေးတော့ဒါဓမ္မတို့သစ္စာသိဖို့အချမ်းရံနေတာဘယ်လောက်များတယ်ဆိုတာဟာဖြင့်သူပြောတဲ့အတိုင်းသိလောက်ပါမှန်ပါဒါဖြင့်လူရင်းကဘယ်လိုပါလိမ့်မလဲဆိုတာကိုကတော့ကိုပေါ်တော့ဘုန်းကြီးပြောဖို့မလိုတော့မှန်ပါ သစ္စာရေးကြည့်တယ်ဆိုတော့ပေါ်လာ။ဟုတ်ပါဘူး။ဟောဒီဒါဖြင့်သစ္စာသိဖို့အရေးကြီးဆုံးပဲဆိုတော့ဆရာကံကိုရမဲကြီးကဥပမာသူပြတယ်။သစ္စာများသိအောင်လုပ်ပါကွာဆိုတဲ့ဥစ္စာ။သစ္စာဟောရတဲ့ခြံနဲ့တွေ့ဖို့သစ္စာနာရတဲ့နားနဲ့တွေ့ဖို့သစ္စာဒီ အချိန်မကုန်ခင်လေးမိလိုက်ဖို့မောင်နဲ့ဘယ်နှစ်ချက်ပါလဲသစ္စာဟောရတဲ့ဆရာနဲ့တွေ့ဖို့သစ္စာထောင်ရတဲ့နားနဲ့ကိုယ်သံသံရှိဖို့သစ္စာမကုန်ခင်လေးဆိုတာဒီသာသနာမကုန်ခင်လေးတာသစ္စာရှိသာသနာကုန်ရင်ဒါနဲ့ဒီကသမထတွေကသွားမှုကွာဒါဖြင့်သစ္စာခေတ်ကလေးမိဖို့လေအရေးကြီးတာပဲဒါကမှလည်းနားလည်ကြ အဲ့ဒါကြောင့်သေးသေးချာချာခရီးဆိုင်ဒီကောင်ဩဆရာခွန်ကြီးဒီအရေးကြီးတာကြီးလို့ပြောတယ်ဆိုတဲ့ဥစ္စာကိုကိုယ်ကတည်းကသေးသေးချာချာမှတ်ရမယ်။မကြီးလို့ရှိရင်ခွန်ကြီးလည်းအဲ့ပမန်ခံမလဲဒီကရမတွေလည်းခွန်ကြီးရှိကအလာမခိုင်းတော့ပါဘူး။အခုတော့ဖြင့်သစ္စာဟောတဲ့ဆရာလည်းရှိသစ္စာဆုံးတဲ့နားလည်းရှိ သစ္စာလေးကလည်းသာသနာတွင်အချိန်မကုန်ခင်လေးကလည်းမိနေတော့သုံးချက်ညီညွတ်ချင်းကြောင့်တရားဓမ္မတွေဒီချိန်ချင်းမလွဲစီနဲ့လို့ဆိုတာတောင်းပန်လိုက်။မှန်ပါဘူး။ဒီချိန်တော့ကြလို့ဥပက္ခနာကြီးကျန်နေပြန်လဲသစ္စာမဆိုင်လို့ရှင်မောင်နိုင်ကုသိုလ်ရရ။မှန်ပါဘူး။သမထရေလုတ်ပြန်လဲသို့ဒီပဲကုသိုလ်ရရဓမ္မကြီးသွား။ ဒါနရီဒီလာရီစောက်တည်ပြန်တော့သုပတိသွား
ကောရမကျင်တော့မဟုတ်ပါဘူးကိုဘောတော့ကိုရတော့နော်သစ္စာမသိသေးတဲ့ပုဂ္ဂိုလ်သူကြီးဒုက္ခသစ္စာရှိတဲ့ပဲကြီးချက်မှန်ပါဘူးသစ္စာမသိတဲ့ပုဂ္ဂိုလ်ဟာမှန်ပါဘူးခင်ဗျားတို့ပဲစဉ်းစားကြည့်ပါတဲ့ရှင်မင်းကြီးတွေနေလိုက်တဲ့ဖြစ်ချင်းဟောယောက်ျားဆိုလေသမမရှိမှသမမဆိုလို့ရှိရင်ယောက်ျားဆောင်ဆောင်ရှိမှဆိုတော့ဒီမှာရှင်မင်းကြီးတွေနေလိုက်တာရှားမှာသစ္စာရှားမှန်ပါဘူးမဟုတ်တာကိုအရှာကဲနေတယ်ဆိုလို့ရှိရင်လည်းလွဲတယ်မှန်ပါဘူးဒါသစ္စာကာဝနာရှိတုံးမှာကိုကိုယ်ကိုယ်တိုင်လွဲနေတာကိုတောင်းခံရပါဘူးမှန်ပါဘူးဘောကြ။အဲဒါသစ္စာရှိတုံးမှာပဲခွင့်ရတဲ့ဓမ္မတွေတဏှာတရားသီလတရားလေးနဲ့ပဲရှင်းကုန်ပြီးနေခဲ့ရတဲ့ခါသလာကြီးကလည်းကိုယ်ပေါ်မနေတာပါ။မှန်ပါဘူး။ကျွဲနေတယ်ဆိုတာသိတယ်။မှန်ပါဘူး။သစ္စာရဲမှာမှလည်းနိဗ္ဗာန်ကပါတယ်။မှန်ပါဘူး။နိဗ္ဗာန်ပဲသေးပါ။မှန်ပါဘူး။သစ္စာရဲမှာပါတော့သစ္စာရေရသစ္စာကိုမသိသောတော်မသိတော့ဘုရားဓမ္မတွေဒီကားလို့ဆိုလို့ရှိရင်ဖြင့်ညောရရှိရကိုသွားမလားတဲ့ညောရမရှိရသွားမလားဆိုတာလည်းမောင်နှင်းမို့ဘုရားကြည့်ပါလေသစ္စာသိတဲ့ပုဂ္ဂိုလ်ကညောရရှိတာသွားမှန်ပါသစ္စာမသိတဲ့ပုဂ္ဂိုလ်ကညောရရှိရမသွားဘဲနဲ့ဒုက္ခရှိရသွားမှန်ပါအဲဒီကရိပ်မိသစ္စာမရှိတဲ့ပုဂ္ဂိုလ်ကနေရတဲ့ရှိရမသွားဒုက္ခရှိရကိုသာကိုယ်ဟာမှန်ပါဘူးသဘောကျပါဘူး။ဒါမေးကြတဲ့သစ္စာများခြင်းကွာတဲ့ငါအမှန်အကျင့်ကျဲတဲ့သဗ္ဗိဒံဉာဏ်တော်ကြီးနဲ့မင်းတို့ကိုချိန်လိုက်တဲ့ဥစ္စာသစ္စာဟောရတဲ့ဆရာနဲ့သစ္စာဆောင်ရတဲ့နားနဲ့သစ္စာသာသနာမကုန်ခင်လေးကျုံ့မှုရများအလွန်ကျင်းတယ်ဆိုတော့ဆရာငါဥမာတစ်ခုပြောမယ်နားထောင်ကြည့်ကြဆိုပြီးကလာဘာယပါဠိတော်ကြီးများမှာလာတယ်နော်မှန်ပါဘူးမြစ်တရားမှာတစ်ခါပြောတဲ့ဗန္နရဲလက်ကန်းကြီးတကောင်ရှိကြတယ်မောင်နှံမှန်ပါဘူးဒီကနေအေယော်လေးမြစ်ကနေပြီးနှောလိုက်တဲ့ခြုံလုံးကြီးတကောလည်းတပေါက်ဆဲဖောက်ကြည့်ကြလာညှောလိုက်သမ်းပါနော်ဗန္နရဲရောက်တော့တောင်းမေးတိုက်မြောက်မြောက်လေးလိုက်တောင်းရှိလေတဲ့အနောက်နောက်တွေတဲ့အရှိစခဏကြီးကလက်မြစ်တရားမှာတခါပေါ်တဲ့လက်ကမ်းကြီးကလည်းဒီခဏုံးပေါက်ကိုမောင်းနေရှုံမိကိုပဲနေခဲ့ပါဘူးသူကလက်ကမ်းကိုမောင်းပါအဲ့ဒါရှုံမိမယ်ဆိုရင်ငါဆက်စင်ကိုရမကြီးရှုံမိကိုတဲ့တုံးကြီးကလည်းမဆွေးလက်ကမ်းကလည်းမသေးသေးရင်ကျုံရင်ကျုံမကွာခဏကပြောခဲ့တဲ့သစ္စာဟောရတဲ့ဆရာသစ္စာထောင်တတ်တယ်ငါသစ္စာသာသနာမကုန်ဘူးမိဘရာကြီးတဲ့ခင်မှန်ပါဆိုတော့ဒါကြီးလိုက်ဒါလေးလွတ်သွားသိဝန်းနေရကောင်းပါမှန်ပါငါကဓမ္မတွေဝန်းနေလောက်အောင်မဖြစ်တယ်ဆိုတာပဲပေါ်ကြမှန်ပါအဲ့ဒါကြောင့်သစ္စာရှိတုံးကိုသစ္စာသိဖို့အရေးကိုဘဝကျူးကျူးဆာဆာနဲ့ပဲနာရင်းနာလို့ပြီးလက်ပြအောင်လုပ်ဖို့အရေးကြီးမှန်ပါဒီတော့ခင်ဗျားတို့မှာအထီးသုံးပါးညီနေတယ်ဆိုတာလည်းမောင်းနိုင်ပြောတဲ့ကြားလာကိုတွေ့ကိုတွေ့ပါအထီးသုံးပါးညီနေတယ်ဆိုတာလည်းဒကာရမတို့ဟောရတဲ့ပုဂ္ဂိုလ်နဲ့တွေ့ခေါင်းထဲတဲ့နားရလည်းရှိသစ္စာအချိန်မကုန်ခင်မိနောက်2500ရောရလောက်ဆိုကိုကပျောက်ပြီကြာဆိုအချိန်ကြီးကမမိလေမိပါဘူးဒီရှာမှာမှာတကခင်ဗျားတို့ကလည်းဒီရှာဟောတယ်ဟာဟောတဲ့ပုဂ္ဂိုလ်ကသားပြန်တော့ခင်ဗျားတို့ကလည်းအသေးကမဥွင့်နဲ့တခါပြန်တွေ့အသေးဥွားတဲ့ပုဂ္ဂိုလ်လေးဓာတ်ရိယကမ္မထာနဲ့မျောသွားတာလေကိုယ့်ဘက်ကိုပေါ်တော့ဘယ်ကြီးရှိပါလိမ့်မယ်ဆိုတာပဲညင်းမလို့လေခင်ဗျားတို့ကလည်းအသေးမဥွလို့အချိန်မိနေတယ်ဆိုတော့ဒီချိန်ရဲ့ကောင်းတာမောင်းနေရှိသေးရှိပါဘူးအားဒါခွန်ကြီးကအရေးကြီးပြောနေလို့တို့မှာလွန်ဆွန်နေရတဲ့တရားမျိုးလို့ဒီလိုမျိုးပါနဲ့မှန်ပါဘူးတကယ်ကိုချိန်နေလို့တကယ်တကယ်ဓမ္မတွေမှာထူးချွန်တဲ့ဥပ္ပိစ္ဆာကလည်းပါပြန်လို့ယခုအချိန်ကြီးမှာအကျုံကြီးကျုံတယ်ဆိုလို့ဆိုဥပ္ပရှင်လေးကြက်ကနမှတ်လိုက်မှန်ပါဘူးတကယ်ဓမ္မတွေလေးကြက်ကနမှတ်ရမှာနော်မှန်ပါဘူးဒီလိုပြောတော့ဆက်စားရတဲ့ဆရာလည်းရှိခင်ဗျားတို့မှလည်းထောင်တတ်တဲ့နာရောရှိပါဘူး
်ပါဘုရားဒါကသစ္စာသာသနာမကျော်ခင်အချိန်ကြီးရောရှိပါပါရှင်ရမိရဲ့ကြီးကိုယ်ကလည်းမရဏမင်းကမဦးသေးလို့တွေ့ရတယ်ရှိပါပါမရဏမင်းကဦးသွားပြန်တော့မတွေ့ရတော့ဘူးဆိုတော့ဟောဒါဖြင့်တို့ဒီကားလို့ခြင်းဖြင့်လေးချက်မိပြန်တာပဲမှန်ပါဘုရားဒါဖြင့်ဒီဝရမတွေကသုံးချက်ပြစာအာတို့မင်းညာပုံညာရလိုက်တဲ့ကံဒီလေးချက်ဆုံးတာကိုမှန်ပါမင်းလေးစားမှတ်ပါနော်မှန်ပါမင်းညာပုံညာရလိုက်တဲ့သစ္စာကိုသိတတ်တဲ့မင်းညာပုံညာရလိုက်တဲ့အဖြစ်ဟာတို့ကြီးတဲ့ကောင်းရှိတယ်မှန်ပါဒါကြောင့်လည်းလွတ်သွားမှန်ပါဒီရှိရလည်းလွတ်ခဲ့တယ်မှန်ပါဒီရှိရလည်းဒီသစ္စာကိုစပြီးပြောဖို့ဆိုဖို့ကိုကတော့ခင်းမှန်ပါအဲရှိရကခမားတို့ဘိုးတို့ဘွားတွေလည်းသိခဲ့တာတွေပဲအင်းဘာဝနာသစ္စာချိန်တော့မိပါရဲ့ဟောရတဲ့ခေတ်အနေမရှိဘူးမှန်ပါအနာဘူးလားမှန်ပါနာရောင်ကအော်တမင်းညနာသွားတာလားလူရင်းချက်နာသွားတယ်လူရင်းချက်နာပါခိုင်းရင်ကြောက်ကြောက်ခင်ဗျာမတည်သေးတဲ့အုပ်ကျော်ကြမှန်ပါအမှန်အရေးကြီးနေတယ်ဆိုတဲ့ဒိဋ္ဌိအရှင်းမှန်ပါအဲ့ဒါကြောင့်နဲ့ခဏလေးကန်းတဘိုးဆိုတဲ့ဥစ္စာလေးကန်းတဘိုးရှုံပြီးပေါ့မရှိဘူးလို့ပြောဖို့ကောင်းမှန်ပါတယ်တော့ဘုရားရှင်ကရမေကြီးရှုခြင်းရှုမျိုးမကွာသဏ္ဍာန်ကြီးကလည်းမဆွေလေးကန်းကလည်းမသေးသေးဆိုလို့ရှိရင်အဲ့ဒါဂျုံရင်ဂျုံလုံးကမင်းတို့အခုအချီလေးပါဂျုံတွေ့ရတာဖြင့်ငါမမြင်ဘူးပြောမှန်ပါစဉ်းစားကြည့်ပါဘုရားရှင်ဤဆရာလောကီဆရာအာလာယဆိုတဲ့ရပေလေးရှိတယ်ကိုကလောကီဇာတိပြန်ပေးတာအခေရိညာဇံတို့နောက်တကံဥဒကတို့ကနေဝပညာနာပညာဇံတို့ကမ္ဘာကြီးချင်းအကြီးကျယ်ပြီပေါ့မောင်နဲ့အဲ့ဒါကိုသင်တဲ့ဆရာတွေကဆရာတွေကဘယ်အောင်ဖြစ်ကံတွေ့လိုက်ရမှန်ပါဘုရားဖြစ်ကံတွေ့လိုက်ကြဥပါရှင်မှန်ပါဥဆရာတွေမဟုတ်လားမှန်ပါနောက်တကံဘာလို့ကနေရှိဝင်မှာသူသစ္စာဉာဏ်ကိစ္စဉာဏ်ကတ္တဉာဏ်ဆိုတဲ့သုံးဉာဏ်ကိုသိရတယ်ကြရတဲ့အခါကြရမှာတိုင်းအဲ့လိုဖျားဖြစ်ပြီသစ္စာသိလို့ဖျားဖြစ်ပါဘယ်လိုရှင်းကြလဲဆွဲရပါမလဲလို့ဆိုတော့ရှင်းစွာအောက်ဆံတင်တဲ့အာလာယကွာသရိယအောင်းမဆရာအာလာယရှိပါသေးလားလို့သူကစဉ်းစားလိုက်တဲ့အခါအာလာယကသိနေတယ်ခုနှစ်ဦးမှန်ပါဘုရားခဏရဲ့ဥပ္ပါဒ်ဘုရားသစ္စာသိတဲ့နေနဲ့အသေးကခဏတော့ဒါကြောင့်ခဏရုပ်မသိနေသေးတာကောင်းတယ်ဆိုတော့သက္ကဟာကြီးကြီးပြောတာလားလို့ဆိုတော့မှန်မှန်ပဲသာလဲရတာဘုရားမှန်မှန်ပဲမှန်တယ်ဆိုတာလဲရအခုတောင်ပြောနေတာကတန်းတဲ့တန်ကိုပြောနေတာလားလဲသတိထားပါဦးဒါနဲ့ဘုရားရှင်ကိုရမေကြီးကဘုရားဝေအဘာရောသေးတော့စံလေးတော်ကွာဟာအရှုံးကြီးရှုံးကြီးသူ့ဆရာကိုအရှုံးကြီးရှုံးကြီးလို့ကြီးတော်မဆရာလည်းကွာသစ္စာမသိရဘူးကွာအဘာဝံလေးကောင်း၆ဆောင်ဒုက္ခသစ္စာနဲ့နေပြီတော့စံတော်မယ်ဘာလို့နာတော့ဟာဆော့သွားတော့ဒါခင်ဗျားတို့အသေးမတော်သေးဘူးဆိုတာလည်းပေါ်ကြဒါအလာရမှာကွာခုနှစ်ရက်တော့ဒါကလည်းဟောမှာရကြံဉာဏ်တော့လေအနန္တမကရှိခေါင်းလက်တဲ့နားကမရှိပြန်အကြည့်ရုပ်ကမောင်မောင်မရှိပြန်ပတာရရမရှိအိုက်ကောင်ရောက်သွားအိုက်ကောင်ဆိုတာနန်းကရှိဘဝရင့်ရှိပါပါတောတာကမကြည့်နိုင်တဲ့အဘိဓေရောက်သွားဘဝမနာဘူးတိတ်နာသွားနောက်ကြည့်လို့တွေ့လိုက်ရသူလည်းသိပါလူနာရှိတဲ့မြတ်တေကလည်းလာ၆ဆယ်ရှင်ပြောရတာဖြင့်သစ္စာသိဖို့ဒီပုဂ္ဂိုလ်ကအတဉဏ်ထက်တဲ့ပုဂ္ဂိုလ်ပဲတိကျကြည့်တယ်။တောင်းမြန်မြေရှုံးနိုင်တဲ့တိသစ္စာသာသိရရင်ချက်ချင်းပြီးတော့။တန်တရားစခန်းသာသို့တော့နောက်ကဓရမတွေပါဖြစ်သွားတယ်ဆိုတာသိကြ။ပါဖြစ်သွား။အတိတ်ရှားတာများများဆိုးကြတာမြဲလိုက်တယ်။အဲ့ဒီဘုရားရှင်ကိုရမရမာဇံရောကိုအာလာယောအာရယာကြီးဖြင့်ရှုမေတိတိချာချာသစ္စာသိတဲ့ဉာဏ်ပါရတဲ့အသေးစောလို့ကွာတဘာပေါင်း၄၆ဆောက်ကြွားဟေးရှုမေကသမထကိုပြည့်တင်ချာဘယ်လောက်ဉာဏ်နဲ့နာကွာဉာဏ်ပါဘယ်ဒါဖြင့်ဓမ္မရေခင်ဗျားတို့
အသေးမစောသေးတာလဲချက်မခေါ်ရဘူးလေမှန်တယ်ဟုတ်တယ်ဟုတ်တယ်ပါဘာသာဓမ္မတွေမဟုတ်တယ်မလားဟုတ်ပါဘူးရောက်ရောင်းနဲ့ခင်ဗျားတို့ကိုယ်ပါရမီကသေးတယ်လို့ကိုကမယုံနဲ့နဲ့မယုံနဲ့အခုခင်ဗျားစောတာနဲ့ကဘာပေါင်း၄,၆,၆ဆောင်တခါတော့ဒုက္ခသစ္စာကြီးနဲ့နေတော့အဲ့ဒီကပြန်နဲ့ကျွတ်လိုက်မယ်လို့ဆရာကမမြင်သေးဘူးကဘာပေါင်းက၄,၆ဆောင်ဆိုတော့မောင်းနေရအပြင်းကြီးပေါ့မှန်ပါအဲ့ဒီကပြန်နဲ့ကျွတ်မှန်းဘုရားသေဆံနေတယ်ဖြစ်ခြင်းရောမှာမနာဘူးလားခင်ဗျားတို့ဘုံသူကံသူတွေရှိကြောင်းကိုပေါ်ကောင်းလို့ပြောနေတာမှန်ပါဘူးမပြင်းကြပါနဲ့ဆိုတာပြောတယ်မှန်ပါဘူးရှင်းမလားရှင်းပါဘူးဒါနဲ့ဒီပေါ်ရေးဆက်ပြီးတွေ့တယ်သစ္စာသိတဲ့ပုဂ္ဂိုလ်များဘယ်သူများရှိပါသေးရောဟာငါ့ဆရာပြောရှိပါသေးလားအဲ့ဒါတင်တဲ့ဥဒကဆိုတာရှိပါသေးလားဆိုတော့ဥဒကကဘယ်ရောက်အဲမနက်မိုးလင်းကအရိကသမုပ္ပါဒ်ရှင်းပြလိုက်တော့ခရဖြစ်သစ္စာတွေပြီးတော့အရိကသမုပ္ပါဒ်ဒုက္ခသစ္စာကိုအဲ့ဘုရားပြတော့သူကညကတည်းနဲ့ဒီအမနဲ့ဘုရားဖြစ်ကျန်မာဘူးနားနားနည်းနည်းလေးနိုင်ရဲတော့မှန်ပါဘူးဒီကလေးကနေဒီလိုဘုရားပြန်မကွာတဲ့ရှုံကြီးရှုံဟသစ္စာလေးမသိရတဲ့သူကရှုံကြီးရှုံမကွာလို့ဘယ်နဲ့သမထသမာကောင်းမြင်ပြန်မြေရှုကဘာပေါင်းလေရန်ချောက်ချောင်တော့နေရမှာအရှုံးကြီးရှုံးပြီလို့ပြောရတယ်ဆိုတော့ရတာသွားကြည့်လိုက်တာပေါ့ဥပရှင်ကဗာသက်စာသွားရတယ်မရှုံးဘူးရှုံးပါဘူးဘာဓမ္မလေဝမ်းမြောက်စရာပြောတဲ့စကားမဟုတ်ပါဘူးဝမ်းမြောက်စရာပြောတဲ့စကားပါနော်ဝမ်းမြောက်စရာအော်ဒီမှာဆင်းရဆရာဘုန်းကြီးပြောတဲ့အတိုင်းဟောရတဲ့ဆရာနည်းတွေ့ထောင်ရတဲ့နားရတယ်ရှိသစ္စာသာနာလေးရတယ်မိအသေးကလည်းမစော့အကျုံကြီးကြုံပါသေးလားဆိုတာလက်ကမ်းခဖို့တဲ့အဖို့ကြံမှန်ပါဘူးသဘောပါကြပါဘူးအဲ့ဒါကြောင့်နှစ်ပင်ကသရရင်လာကြတဲ့အာရုံစရာဓမ္မကြီးဩတော်ကြီးတော်သေးရဲ့လို့ကိုယ့်အကိုယဉ်မှပြီးဝန်တာကိုသိတော့မှန်ပါဘူးဒီဝန်တာကိုကောက်ပါလေဓမ္မကြီးသစ္စာသိရင်အကုန်သိစပ်မှန်ပါဘူးမောင်နိုင်သစ္စာသိဟုတ်ပါဘူးတန်ခေါ်ကမူကမိုက်ချက်ကိုရေးရေးအပေသွားရှာရေးအပရာပရိယဝေရင်းနဲ့ကံဒီယခုဘဝမှာမယူဆရတဲ့အကုဟာတိကံဖြစ်သစ္စာကြီးဒါရီယမရိုက်ဆိုင်တော့ဇမရေကောကကံနဲ့ကျွတ်လို့မြင်းမရှိမောင်းနိုင်ဒါရီပါရစ်ကုန်အဝိရိသွားလို့ကံနေရောဒါချင်းဘဝဓမ္မကိုသစ္စာသိတဲ့ဉာဏ်ဟာဖြင့်ဘဝရေသစ္စာသိညာတောင်းကြမကပါဘူး။မှန်ပါဘူး။ဖြစ်တယ်နော်။မှန်ပါဘူး။ဘယ်ရည်ကြီးလဲ။အဲ့ဒါကြောင့်ယောက်ျားငေါမနေနဲ့သစ္စာသိအောင်လုပ်ကြလိုက်ပါဆိုတဲ့ဥစ္စာခင်ဗျားတို့အရှုံးကြီးရှုံးမှဆိုလို့မှန်ပါဘူး။ဟုတ်ကြ။မှန်ပါဘူး။အရှုံးကြီးရှုံးမှဆိုလို့သစ္စာမသိလို့ရှင်းခြင်းဥဒိတ်ကဗန်းဖြစ်တာသစ္စာမသိလို့တော့မှန်ပါဘူး။ဘုရားနဲ့ကြောင်းနဲ့ဒေရန်ကြောင်းနေပြီးကလာတန်းကြီးဥဒိတ်ကရန်ကြီးတန်းဖြစ်တာသစ္စာသိပြီးရင်အပေလေးလိုက်ကြရမှာမရှိပဲမှန်ပါဘူးဒါတိဋ္ဌာန်ကိုရောက်တယ်မှန်ပါဘူးမဆိုးရဘူးမှန်ပါဘူးဒါလူတော့သစ္စာသိရမှရှိခြင်းမူလားလို့မေးလိုက်မှန်ပါဘူးမတတ်နိုင်တာလည်းပေါ့လေသစ္စာသိတဲ့ညာမရတာနဲ့ဘုရားသံတော်ပြရမှန်ပါဘူးဘယ်နဲ့လဲဆိုးရမှန်ပါဘူးဘယ်ရမှာလဲအမှန်ဆုံးတဲ့ဆိုတာပေါ်ရအဲ့ဒါကြောင့်ခင်ဗျားတို့လောအောင်ဟောနေတဲ့တရားမဟုတ်ပါဘူးဝမ်းမြောက်ဖို့အရေးအနံကြီးနေပြီဆိုတာအချိန်ကာလေးကိုဟုတ်တန်ကြောင်းကိုကြောင်းကိုအထီလေးကနေနေတာကိုလည်းအပေါ်ရှိပေါ်နေပြောနေပါတယ်ခင်ဗျာဆိုလို့ရှိရင်ဖြင့်အတရားကြလာတဲ့တရားနောက်တရားကတရားပြင်ပေါ်ရောက်ဟောဖို့ပဲတရားဓမ္မတွေကနာဖို့ပဲတင်ပြောမှာပေါ့ဗျာအခုတော့ဒီလိုမဟုတ်ပါဘူးလေကိုယ်မှာဒီလေးပါးညင်းနေတာလဲသိတော့မှာ။ဩဒါလောကကငါကိုကျိုးနေ။မှန်ပါဘူး။ရှင်းမလား။ရှင်းပါပါ။ဒါလောကရင်ကိုကျိုးနေ။ဒီလောကပုဂ္ဂိုလ်တွေသူတွေ့ပြီမဟုတ်လား။မှန်ပါဘူး။သံဃာဓမ္မကြီးတွေကဘာပေါင်း၄,၆ထောင်မောင်းတယ်။ဘာကြီးကြီးတာလဲ။ရှုံးကြီးရှုံးကြီးကိုပြောတာ။မှန်ပါဘူး။ဘုရားဓမ္မကြီးတန်းပြနေတာလဲဒီတိုင်းရှုံးတာ။မှန်ပါဘူး။မရှုံးဘူးလား။ကိုဒါနာဓမ္မတွေမာလိကမြူရတွေတော့ကြာတာရှုံး။မရှုံးဘူးလားသစ္စာသိပြီးရင်အခုပြောတဲ့ပုဂ္ဂိုလ်၃ယောက်ဒါဒီနေရာတွေရောက်ဖို့ရှိသေးရဲ့ရှိပါဘူးခန္ဓာဥပါလေး
ชีจีนั่นน่ะแท้ตบอจตีกาละงาတော့ဖြင့်ซี้ยอบีเฮ้โซไรซะกว่ากูสงเจติซะชินญาชินญาก็มีดาဖြင့်เอ๊ะซะဘောတဲ့မင်းညညာနဲ့တပည့်တော်သိရမှာတော့ဆိုတာတရားတစ်ပွဲလုံးကမေးရတာနော်သစ္စာကိုတပည့်တော်တို့သိချင်ပါရဲ့ဗျာသမထသမားတွေလည်းရှုံးသီလသမားတွေလည်းရှုံးဒါနသမားတွေလည်းရှုံးအဆုံးကြီးရှုံးပြီးဒီကလာသွားတာတွေဟာတတိမမြဲသေးဘူးဗျာမှန်ပါဘူးတတိကသစ္စာပြီးမှတတိမြဲမှန်ပါဘူးသစ္စာမတည်သေးဘာလို့နေနေတတိကမမြဲပါဘူးဘောကလာရကတိခွင့်တယ်မမြဲပါဘူးဒါကြောင့်လုံးဆိုတော့မှဝိနည်းပါဠိကဘေဗျံမရကြရတဲ့ဘေသစ္စာကမှကဲနေမှန်ပါကျန်တဲ့ဟာကမှန်ပါကကျင်းတ်ပါလားမှန်ပါအဝိနည်းပါဒသမောဆိုတာကသစ္စာသိပြီးတဲ့ပုဂ္ဂိုလ်သာဟောတခြားသောပုဂ္ဂိုလ်ကိုဟောဖို့မဟုတ်မှန်ပါဒါကြောင့်အာလံဃာရမတွေဒီသစ္စာသိအောင်ရှင်လောက်ရတာမှန်ပါနောက်ပါဒီအရောင်းအားဒီပါအရေးကြီးပါလားသစ္စာသိဖို့အရေးကြီးရတယ်ဆိုတော့သာရှင်တဲ့ခင်ဗျားတို့ဒီလေအရေးကြီးတဲ့တရားဖြင့်ရှားလို့ကိုမတွေ့တော့ရှားလို့လူဘုန်းကြီးတွေကတော့မဟုတ်ဘူးမှတ်နေတာပဲသူအရေးကြီးဆုံးသူအရေးကြီးဆုံးပဲဆိုတော့ဘုရားသွားပြီးကြည့်လိုက်ကြံတော့လေသစ္စာမသိလို့ရှုံးတာရည်ကြီးပဲသူကဟောမှန်ပါငါကိုယ်တိုင်လည်းရှုံးတယ်ကွာမှန်ပါနောက်ကျသူကထဲတာပဲမှန်ပါငါကိုယ်တိုင်လည်းသစ္စာမသိတာနဲ့ကွာရှုံးလိုက်တဲ့ဖြစ်ချင်းမပြောပါနဲ့တော့ကြည့်လိုက်တဲ့သံဃာကကြွရှိပါလားဗျ။ဗာညီမိသားကြီးကမကားကြီးတွေဖြစ်နေစံပေရတဲ့ဘူးကြီးကတို့မောင်းနေ။မှန်ပါဗျာ။သစ္စာမသိဘူး။မှန်ပါဗျာ။ဘုရားလောင်းကြီးကွာ။အနကားကြီးဖြစ်ရတယ်စံပေရတဲ့ဘူးကြီးကတို့ခမည်းတော်တို့ဖတ်လို့ကောင်းတာသာရှင်းတယ်။ဟောတယ်သိခံနိုင်ပါလားတဲတော်ပါလားဘုရားလောင်းကတဲကြော့ပါလားမဟုတ်ဘူးသစ္စာမသိဖြစ်နေကြတာ။မှန်ပါဗျာ။သေးတော်ရလို့ခမဲကချင်းမှုနေနဲ့မှန်ပါဘုရားတော်ရလားသစ္စာမသိလို့ဖြစ်နေအဲ့ဒါခမဲတို့ကဒီသက်တော်တွေဖတ်တဲ့ဒီကာလလုံးဝတမ်းနဲ့ဆွေးလိုက်တယ်နဲ့ဩဘုရားပြရရပါလားမလို့ပါနဲ့ဒီလိုသိခံနိုင်မှပါလားဆိုတော့ခမဲကမယောင်ရဆွေးလိုက်နေဖြစ်နေတယ်ဒါပဲနဲ့ကြောင့်ဒီကိုယ်တော်ကြီးဇာကြီးဆိုတော့ဖြစ်နေရပါလိမ့်မလို့လို့နေတဲ့အခါကျတော့မှဒီကရှင်ဖြေဆွတ်ပါလားဘယ်လိုဆွတ်ဖြစ်တယ်ဗျာသစ္စာမျိုးဒိဋ္ဌိမျိုးဖြေရတဲ့ဘုရားကြီးကူးပြရှင်းမလားသစ္စာသိပြီးတဲ့ပုဂ္ဂိုလ်မှာသရဝပါရိစ္ဆဝိပ္ပမှုတော့ဆိုတာကရှိပြီးသားဖြစ်နေတော့လွတ်ပါတယ်ရှင်းမလားအဲ့ဒါသစ္စာအပြီးနောက်ကျနေတာတွေကအမျိုးမျိုးချင်းရှားသွားတယ်ဆိုတာကိုဘုရားမှန်ပါကြည်ချင်းနန်းတော်ကြသစ္စာမသိတဲ့အပြစ်လောက်ကြီးတာဖြင့်ဥပါရှင်မြင်လေမမြင်ပါဘူးဒါကြင်းသစ္စာဘယ်မျိုးနဲ့သိရမှာတော့ခင်ဗျာဆိုတာကခင်ဗျားတို့တရားတော်ပဲလုံးတော့ရှောက်ဖို့လည်းလိုတော့မှန်ပါဟောပါတော့ခင်ဗျာဒီလိုအရေးကြီးမှန်ခမဏန်သိပါပြီတပည့်တော်ခန္ဓာကိုယ်ကလည်းအနတ္တပါအဲဒီလိုဉာဏ်နဲ့ဆံလာမသိဘူးယခုမိဖို့ပဲအရေးကြီးပါတယ်ဆိုတာတရားတော်ပဲလုံးတော့ရှောက်ဖို့ဖိတ်အရေးကြီးမှန်ပါမကြည့်ဘူးလားပြီးပါပါခန္ဓာကိုယ်ဆွေးရကြတယ်ပြီးပါပါဒီလိုလာနေနေလက်ပြန်မလာနိုင်ဘူးဆိုတော့ဒီဆက်ဖြစ်နိုင်တာကြီးပါမှန်ပါရှင်းပြီအဲ့ဒါဖြင့်ယနေ့အရေးကြီးတဲ့တရားမှန်ပါဘုရားကဘာတရားဟောယနေ့အရေးကြီးတဲ့တရားကိုဟောလိုက်မယ်ဆိုတာနောက်ပိုင်းကဓမ္မတွေလည်းသိသိဆက်ကြမှတ်ပါခါနဲ့ပရိသတ်မြတ်နဲ့သစ္စာညာသိစ္စာညာကတ္တညာမနေ့ကရှင်းဟောခဲ့မှန်ပါဒီနေ့ကျေဟောလိုက်မယ်လို့မှတ်နော်ဒီနေ့ကျေဟောလိုက်မယ်ဆိုတဲ့ဥစ္စာကသစ္စာညာဆိုတာဒီသိဏပညာအောက်တန်းညာသစ္စာညာဆိုတာအလတ်တန်းညာမှန်တယ်နော်ကတ္တညာဆိုတာအချက်ဆုံးညာသစ္စာညာဒီဟာဆိုရင်ညာကညာသိစ္စာညာကတ္တဉာဏ်ကဒါဖြင့်ဉာဏ်ဉာဏ်သုံးဆင့်ဒကာဓမ္မကဉာဏ်ဉာဏ်သုံးဆင့်နဲ့ပြောပါတော့မယ်သစ္စာဉာဏ်ဆိုတာဒကာဓမ္မတွေသစ္စာသိဖို့ဉာဏ်သိစ္စာဉာဏ်ဆိုတဲ့ဥစ္စာကဘ ᱹ ရုကိုပိုင်းခြားကြည့်ရမယ်ဘ ᱹ ရုကိုပယ်ရမယ်ဘ ᱹ ရုတွေကလည်းဘ ᱹ ရုကိုမြန်ပေါက်ကြည့်ပါဘ ᱹ ရုကိုပွားများရမယ်ဆိုတဲ့သိတဲ့ဉာဏ်ကသိစ္စာကတ္တဉာဏ်ဆိုတာကအချင်းချင်းအခုသ
စကားကြံမပြောသေးပါဘူး။အော်ငါဒီကားလေချင်းပိုင်းနဲ့ပိုင်းချပြီးပဲလေပဲပြီးမျက်မှောက်လည်းပြုနိုင်ဘူး။ကိုယ်ကလည်းကိုယ်ကပြီးပြီလို့သိတယ်ညာ။ဘာညာနဲ့။တကယ်။ဒါအချင်းပြောပါလေ။ဒါတော့ဝင်ကြိုးကြိုးကြလို့ဒကာဓမ္မတွေဝေဘာဟောမှကြည့်မဲ့ဒကာဓမ္မတွေမို့မောင်နှံဝေဘာလိုက်။မှန်ပါဘူး။ဝေဘာရမယ်တဲ့။ဒါကြတော့ဓမ္မတွေမပြင်းမင်းနဲ့ရေစာအထူးပြုဆက်တယ်နော်ဆူပြုဆက်ပြီးတော့ခန္ဓာနဲ့ညာစိတ်ရှိတာပေါ့အပြောတာလည်းနားထောင်ခန္ဓာနဲ့ညာစိတ်တာပေါ့နော်ခန္ဓာနဲ့ညာစိတ်ကြပါတဲ့ဒါကရင်ဒုက္ခညာဆိုရစားဘာပါလို့လုံးလုံးမေးတဲ့ခါကျတော့ခန္ဓာကိုယ်ထဲမှာဒီခန္ဓာကိုယ်ကြီးကနော်အဲဒီရုပ်ကြီးလောဘမှာတပါဘာစိတ်ပေါ်နေအဲ့ဒါလေဒီပုံဟိဟောတာဒုက္ခသစ္စာပဲလို့ဘုရားတို့ပြောရတာသိနေရ။အဲ့သစ္စာသိတာ။သစ္စာနဲ့သိတာမဟုတ်ဘူး။သစ္စာညာနဲ့သစ္စာသိတာပဲရှိသေးတယ်။အနာဂတ်ရုပ်တွေပေါ်ရပူရအေရယုပ်တွေတောင်းနေတဲ့ရုပ်တွေလှုပ်တာငြိမ့်နေရုပ်တွေအင်းတော့ကြက်ကြက်လို့ရှင်ဖြင့်အိစ္ဆနေစိတ်ကြီးဘောကြံလာခြင်းနဲ့စိတ်ကြီးပြောခြင်းဆိုခြင်းနဲ့စိတ်ကြီးဘဝမလားပဲ။မှန်ပါဘူး။ဘဝကျန်လားမှန်ပါဘူး။ဒါလို့ရှင်ဩဒါဒုက္ခသစ္စာတွေပါလားလို့။ဘာမှအရှိတ်ရဲ့ကိုမသိနဲ့ဟုတ်။ဒါဒုက္ခသစ္စာတွေပဲလို့သိတဲ့ညာဟာတဲ့။မှန်တယ်။ပေါ်တိုင်းပေါ်တိုင်းသိနေလို့ရှင်။ဒုက္ခတွေပေါ်နေတာပဲဒုက္ခတွေပေါ်နေတာပဲလို့သိနေလို့ရှင်။ရှင်။သစ္စာညာ။မှန်ပါဘူး။ရှင်းလား။ရှင်းပါဘူး။ဒါကြောင့်ဒါကသစ္စာညာဒီကလုံးနဲ့မပြီးသေးပါဘူးတဲ့သစ္စာညာကလည်းလက်ခုပြရမှာအမှန်ပါဘယ်လိုကြရလဲကျွန်တော်သမင်းဆာလာတကွာရှေးဆော်ဆွလက်ကြီးဆာလာမောတိတ်လာတကွာရေလေးဆာလာမောတိတ်လာတကွာလို့အဲ့ဒီလိုခါကြတော့တောက်ရှင်တဲ့တဏှာလေးလားအမှန်ပါဘူးလာကြံကအော်ဒါသမုဒ္ဒရာသစ္စာလေးပါလားလို့ချက်ချင်းဖမ်းလိုက်အမှန်ပါဘူးလာရင်လာရင်သူ့ပါဆိုကြအဲဒါကသစ္စာညာမသူလာတော့သိလိုက်တာသစ္စာညာလေးသဘောကျသူလာတော့သိတာသစ္စာညာပါဘုရားမြင်လာတာပါဟောအမြင်လာရမှန်ပါဘူးတဲ့အသားလေးဖြင်းနေတဲ့ကလေးလေးလွှမ်းညင်တယ်အစရှိနေတဲ့ဒါလေးကိုကျင်နေရှိနေတဲ့ဆိုလို့ဖြင်းဖြင်းဘာသစ္စာလေးပါသစ္စာညာအဲအဲ့ဒီလိုလာတော့လို့သိလိုက်တဲ့ဥစ္စာလေးဟာလေဘုရားကျင်မှတ်လိုက်တာပေါ့ဟောဒါသမုဒိယသစ္စာသိတဲ့ညာဒါသစ္စာညာမရှိသေးဘူး။ဒါကြီးလိုက်ဗာညာနဲ့သစ္စာညာမရှိသေးတော့သစ္စာညာမရှိသေးတဲ့တခါအော်ဒီသမုဒိယလေးချုပ်သွားတဲ့ခါကျတော့အော်ဒါဘာပါလိမ့်မလို့လို့ဆိုတော့တဏှာနိရောဓနိဗ္ဗာန်တယ်။တဏှာချုပ်ရင်နိဗ္ဗာန်ပဲကိုလို့တဏှာလေးမရှိမရှိမှန်းသိတဲ့ခါကျတော့တဏှာချုပ်တာနိဗ္ဗာန်ဆိုတာနိဗ္ဗာန်ဆိုတာတခြားလားအောင်းမယ်ကနာရှိတာကိုဒါကမြေရသစ္စာသိလိုက်တယ်။မှန်ပါဘူး။တကယ်ပေါ်များမှုနဲ့သိတာမဟုတ်ဘူး။သစ္စာဉာဏ်နဲ့သိတာပဲရှိတယ်။မှန်ပါဘူး။ရှင်းလား။ရှင်းပါဘူး။အင်းကနာလေးချုပ်သွားတဲ့အခါကျတော့ကနာချုပ်တာဘာခေါ်ကြ။နိဗ္ဗာန်ပါဘူး။ကနာမြေရနိဗ္ဗာန်။ကနာမြေရနိဗ္ဗာန်နော်။အဲ့ဒါကနာလေးချုပ်သွားတဲ့ခန္ဓာထဲမှာကနာလေးအခုခါဝင်ရှင်တော့မရှိပါဘူးလို့သိတဲ့ဉာဏ်လေးကဒါမြေရသစ္စာသိတဲ့ဉာဏ်။မှန်ပါဘူး။ကြောကြ။မှန်ပါဗျာ။တရားပြေကြားလာတဲ့အခါဒကာဓမ္မတွေမှာအော်ငါ့ကသစ္စာဆိုတာလေဘာပါလိမ့်မလဲလို့မေးတဲ့အခါကျတော့ကိုယ်ထဲတဲ့မာသမားလေးကဓမ္မသင်္ကပ္ပဆိုတဲ့ရုပ်နာမလေးကျန်လုံးစီလုံးလေးဉာဏ်လုံးလေးကြီးလာတဲ့အခါကျတော့အော်ဒါဒီကားလို့ဆိုရင်ဘာပါလိမ့်မလဲဆိုတော့အခုပေါ်နေတဲ့ဒီဉာဏ်လေးကအော်ဒါမဂ္ဂသစ္စာပဲဉာဏ်လေးပေါ်လာတယ်ပေါ်လာတယ်လေဓမ္မကသစ္စာလေးပါလားလို့ပေါ်ရင်ကိုယ်သိပြီမှန်ပါဘူးဆိုတော့လေးချက်မြည်သေးလားမှန်ပါဘူးဒါကဘုရားသံဃာသိမှန်ပါဘူးဘုဘောသံဃာဒုက္ခပေါ်လို့ဒုက္ခသိမှန်ပါဘူးသမုဒိယပေါ်လို့သမုဒိယချုပ်လို့ညီရတာသိမှန်ပါဘူးဟုတ်လားအဲ့တော့ဒကာတွေဉာဏ်လေးပါလေးပေါ်လာတဲ့ခါကျလို့ရှိရင်ဉာဏ်ဆရာတော်ကြီးကညည်းရပြီဒီညာလေးပေါ်တော့အော်ဒီညာလေးကလားမဂ္ဂသစ္စာလေးပေါ်လာပါလားလို့ဘုရားကိုယ်ပဲသိရတယ်။ဒါပါညာခေါ်ကြ။ဒါကြောင့်ပရိက္ခမဏမိတ်ဆရာကြီးက
这个依然都看依然都看的目前依然都看你要让依然都看你要让刚刚你不留下的娘娘这是娘娘娘嘛这个过来人过来人谁来有钱的这是娘是吧这个过另外说那家的过来人没那样往大班他就看嗯大家不过来的目的不想过来的你要的嗯要的就给了家里的没看说了可这个人娘没事的不过来过来过来给了娘一个把娘说下我家那个啊这算年来的很先说啊一波人多人的这种目的啊波嘞那么这种目的啊这是波嘞就对了一下呗这个人波嘞也按照这个人嘞就对了一下呗这目的啊你说过按照你啊没管所以你要来还是修改修改所以你修改修改过了必用力家的毛年啊非常失望都没看这事你说难讲我在油巴中的地方为了开家的钱叫巴江口江这是娘说的啥没那个呢没住户路妈没那个帮地给标的人家谁地给标的妈妈行吗你说这个钱这是娘压力那把别人拿着给他妈的心呀他说的话给他妈的要留下包了这钱钱那不要这啥吧那里谁地上那不分的妈妈秋果讲的哦那你有哪里包你的吧哪里有嗯秋果的地下里的哦那等着那个地下里包你的了没必要不是娘的没必要收入人家解决切同的妈妈但是包人包人一个就看一个都没必要一个你有的一个没干的看来人包人包人地下把娘说讲这三年的父母亲的这家妈爸这么说的对的这个羡慕了他来不表你的这个妈的今年你要不过来我要先留人多你吧对的今年你要年轻的他来讲这个妈的多你吧也来了是吧不对你如果你有检查了那是这个人那对上去那那修改的呀白的那是你改的呀那都是那老母那看见没来的呀这不混就高了嘛是他压的你给我洗你洗不过来你给我洗谁这个人说什么都洗你的谁在这边的你妈谁这个发的你哪里啊嗯这个人谁哪里啊不是这个感觉的这个人那都是看哪里没来的呀不播了怎么讲哎呀你谁个播的啦就没见到了我把什么播从前我刚刚就对了谁个留下这下你个播的就怎么地对家呀那对家去给你改了你的咋去呢这算你年长一样多下不飞妈你说能不能咱们这算年长一样多下不飞说了阿拉亚都背着了乌鲁嘎都背着了切妈妈没那哪个阿拉亚乌鲁嘎都嘛背着不下下我往那边叫成活啊都快得算了你呀帮他们有吧对后来你的车在那边买的离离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 离除了除了他们那么巧不了看到了哎呀妈兄弟兄弟为了培养们衣服这算你们要老板不啊不保养不行我让哪儿那都可把王不老哥呀妈的我没了钱呢那一直这么欠什么人家雷刚高长的比那都把钱还没给谁啊不你们问你的超法肉不啊不啊这想问问你们不然你们别想这里要你们不搞不咋的萝卜牙呢中卫牙不管什么真的就差不萝卜牙你还要想白龙马没救护士叫吧白龙马都搞我们救护士说的是真的就差没说的是啊慢慢的路就叫家没咋叫你白龙马这个这个人你们的路也是你路也是你的路的什么样的跟他路比较大妈妈羡慕了羡慕了可这是你们的
ခန္ဓာထဲမှာဒါကခန္ဓာထဲပေါ်လာသေးသေးဟာအင်းလောဘမှာပါကျန်တဲ့ရုပ်တွေလောက်တာတွေငင်းငါတွေကြိုက်တော့မောင်မြတ်တွေဘာတွေပါလဲဒုက္ခသစ္စာတွေဆိုဒုက္ခသစ္စာပေါ်တော့ဒုက္ခသစ္စာပြီးတာသစ္စာနော်ဒါကြေဆောင်ကြံတော့ခြင်းနဲ့စိတ်ကလေးပေါ်လာကြတော့ဘယ်နဲ့ဆိုဒါသမုဒိယကြီးဟုတ်သမုဒိယသစ္စာလေးပေါ်ပြန်ပြီးတော့မသိဘူးလားသိပါဘူးဒီကောင်ကမရှိနေပါဘူးနဲ့ရှုဖို့မလိုသေးပါဘူးပေါ်လာလို့သိတာပဲခါလိုက်တာနော်ဒါလေးချုပ်သွားတော့လောကလေးများချုပ်သွားတော့ဩဒါပါပါလိမ့်နိရောဓကိုသနာနိရောဓနိဗ္ဗာန်ဆိုတော့ဟုတ်ပါလားဟုတ်ပါဒီလိုပဲဖြတ်ပြီးပြောမှန်ပါကတဉ္စကြမှာမြင်ပါဘူးဒီချိန်မှာဆက်ပြီးပဲရှိသေးတယ်ပါပါအဲဒါဖြင့်ဒီညာလေးဓာလေးတွေပေါ်တိုင်းပေါ်တိုင်းပြည်နေတာလေးကဒုက္ခပေါ်လဲပြည်အဲသမုဒိယကြီးပေါ်လာပြည်ဒုက္ခချုပ်သွားလဲပြည်ပြည်ညာလေးကပါပါလိမ့်ဓာလေးကမဂ္ဂသစ္စာပေါ်တယ်လို့ပဲသိတယ်ဘာကိမဂ္ဂသစ္စာပေါ်ပြီလို့ပဲသိကြတယ်ဒါကြောင့်လေးခုစလုံးပေါ်တိုင်းပေါ်တိုင်းဒါကဓမ္မကြီးကသိနေတာဒီဉာဏ်ပညာပေါ်ကြပါသစ္စာညာမရှိဘူးမနေ့ကလည်းမတူဘူးနော်မနေ့ကအကျဉ်းချင်းပြီးသိကြအောင်ပြောတာယနေ့ဟာကတော့ဒါကဓမ္မကိုဖတ်လိုက်ပါသွန်ဉာဏ်ရတဲ့ဇေလူသိပြောနော်သွန်ဉာဏ်ရတဲ့ဤကဲ့သို့သူလူချင်းချင်းသိတာပြောတာဆောင်းနေနေကြအဲဒီမနေ့သေးပေါ်ပေါ်တိုင်းပေါ်တယ်ဒုက္ခပေါ်ဒုက္ခကြည့်သမုဒိယပေါ်ရင်သမုဒိယချုပ်ရင်ချုပ်တယ်လို့ပြီးပေါ်ကွာဟုတ်လားအင်းချုပ်တယ်လို့ပြီးသီလမျိုးကိုလည်းဘယ်လိုဆုံးရဲ့ချအင်းဓမ္မကသစ္စာလေးပဲဆိုတာလည်းမသိနိုင်ဘူးဒီလိုဝေဒီလိုသိတဲ့ဉာဏ်ပညာခေါ်ကြမယ်သစ္စာဉာဏ်ရှင်းမလားဒိုင်းကတည်းကသစ္စာဉာဏ်တော့ပြီးသွားပြီတဲ့ဘလောက်ကြည့်ရင်မဲ့တစ္ဆဉာဏ်မဲ့ကွာဆိုတာပရိစ္ဆဉာဏ်မဲ့တစ္ဆရဣဒ္ဓဤဒံဒုက္ခဤဒံဒုက္ခလူကြီးဤဒံဒုက္ခညောရဤဒံဒုက္ခညောရကာမိဥဒိဓာတိဉာဏံတစ္ဆဉာဏံနာမဒါတစ္ဆဉာဏ်ဆိုတော့ဒါပါပဲကွာဆိုတော့ဒါလေးရတယ်လူသမန်နဲ့ခမားတို့ခဏအချိန်လေးပါမငြီးတဲ့ပုဂ္ဂိုလ်မှာပေါ်တိုင်းပေါ်တိုင်းဇပါတစ္ဆဘာတစ္ဆတော့မောင်းနေဝေဘာနေမှာမူဝါနိုင်မှုဆိုတော့သိကြပါလားသိပါပါဘယ်လိုကြားမှမကြားဘူးတော့ပေါ်တာသိပါဘူးမသိပါဘူးမသိတော့ဟာအင်းအင်းလည်းကြားသွားတယ်သိသွားလို့ဖြစ်ရပါတယ်ကျောင်းနေကနေလည်းထောက်သွားပါတယ်သိတော့သိသွားရှာပြီဟာသိရှာမပြီးရင်လည်းသိသွားပြီဟုတ်ပါဘူးဟိုကစွန့်နေစွန့်နေသိရှာမသိတာဘယ်လိုလုံးလို့ခလက်ပဲရှာလိုက်အဝိဇ္ဇာအဝိဇ္ဇာဒုက္ခရဏနာကိုသစ္စာမရှိဘဲနဲ့ဒီသွားတော့ဘာနဲ့ဒီသွားဆရာဝိဇ္ဇာဆရာသင်္ခါရငန်းပြလိုက်တာမှန်ပါဘူးအဆုံးမဒုက္ခခန္ဓာကလည်းမူရိယဝတိမလာဘူးလားဒါဖြင့်ဩဒါဖြင့်လူတယောက်ဖြင့်ဉာဏ်မပွင့်ဘဲနဲ့ပဲဘဝသိသွားလေရေမဆုံးနိုင်ဘူးလားရှင်းရဘာနဲ့ဒီသွားတော့နေတဲ့ခါကျတော့မောင်နိုင်ဘာနဲ့ဒီအဝိဇ္ဇာနဲ့ဒီတော့အဝိဇ္ဇာသိစရာသင်္ခါရလမ်းလိုက်သွားလို့ရဲ့ဆိုရင်တော့သင်္ခါရလမ်းဆုံးမှကြည့်လိုက်တော့ဘာတွေ့ရုံကိုပေါ်ကအော်ဒါသူပစ္စည်းတွေပါလားဟိအဲ့ဒီဒီတဲ့ပုံကိုပစ္စည်းတွေပါလားဒုက္ခသူကြီးကဘုရင့်ပစ္စည်းလို့ဆိုသစ္စာမသိတဲ့ပုဂ္ဂိုလ်ဤပစ္စည်းဓမ္မတွေဘုရင့်ပစ္စည်းတွေပါသစ္စာမသိတဲ့ပုဂ္ဂိုလ်ကြီးဖြစ်ရှိတယ်ဆိုတာကောင်းကောင်းကျင်တော့ဘယ်တော့ပြန်ဘောကရင်ရင်ပြောတော့အကန့်ပြတ်သေးတော့ဘူးဆိုနေမဆိုနေအကန့်ပြတ်သေးတော့ဘူးရှိဆက်လိုက်ပါဦးမောင်နဲ့အကန့်ပြတ်သေးလဲသေးတယ်ရှုံရှုံမှားဘူးဘယ်ကကြီးလာမာဇန်ကြီးရောလို့အလားဥစ္စာတွေကမသိကြီးတဲ့အတွက်ဟာအကန့်ကြီးရှုံသွားချာဒီပါလေးပဲနဲ့နောက်ကတရားဓမ္မလေအဲ့ဒါခင်ဗျားတို့ကနားတာဒါကြောင့်သေသေချာချာပြောနေတယ်ဆိုတော့ပေါ်ဗလားခန္ဓာကံတွေရှုံးနဲ့ရှုံးပြီးတယ်ဆိုတော့ဘယ်နှုန်းပြအမြတ်ကိုပါသေးရဲ့အဲ့ဒါကြောင့်ဒီတရားကိုနားတဲ့တရားဓမ္မများဟာဖြင်းတဲ့အတော်ပဲဘုံရှိတယ်ကံရှိတယ်ဆိုတော့ကိုကပြောက်ပြောတာမဟုတ်ပါဘူးမဟုတ်တော့နော်အဲ့ဒါကံဒီပဲနဲ့သံဃာကြီးတွေသွားတာထောက်လိုက်တော့မှာအရှုံးကြီးရှုံးသွားပြီ။ဘုရားညိတာနော်
ဘုရားရှင်ရဲ့ညီရတာမှန်တယ်ဒါကြောင့်ဆုံးလို့ဆုံးတာအဲဒါကြောင့်အဆုံးမခံကြပါနဲ့ဆိုတာတပွဲလုံးပဲပြောလိုက်ပါလေမှန်ပါဘုရားရှင်ကြလို့ရှင်ဖြင့်ကြောက်ဆုံးတာဟာနောက်ကဖန်နေပါလေဖန်နေဘူးလားဖန်နေပါအင်းဒီလိုညဝယ်လိုက်ဆုံးသွားတယ်အနောက်တို့ကြည့်ရမျိုးပေါ့ကောင်းမင်းရမျိုးကြပါရှင်းသွားတယ်ဆိုတော့ဟိုလူကသိစိတ်ရှိတဲ့ပုဂ္ဂိုလ်ဖြစ်မှောင်နေနောက်လာဖေးလိုက်မှာဟာဒီဟာဖေးရရှိပါဘူးဒါဖြင့်ဒါနာဆုံးဟာဒါနာဆုံးဆိုတာပေါ်လားပေါ်ပါဘူးဒါဖြင့်သိစိတ်ဉာဏ်ပြည့်ချက်စုသိစိတ်ပေါ်တိုင်းပေါ်တိုင်းသိတဲ့ဉာဏ်ဗာဉာဏ်နဲ့သိစိတ်နောက်ပြရမယ့်အသိကဘုရားဓမ္မလိုရည်ကြီးတဲ့အသိလို့ခလိုက်ပါဘုရားဆရာမပြောတာနဲ့ပဲခန္ဓာကိုယ်တော့ပေါ်တိုင်းပေါ်တိုင်းသိသွားလို့ရှိရင်လည်းသစ္စာဉာဏ်ဖြစ်ပါတယ်ရှင်းပြီသစ္စာဉာဏ်ပြောပါတော့မယ်ဆရာမလည်းခုဘာပြောသစ္စာဉာဏ်ပြောပါတော့မယ်နာကြီးကြီးနဲ့ထောင်ပါသစ္စာဉာဏ်ဆိုတာကခန္ဓာကိုယ်တော့မှအမှန်ရုပ်ကလေးတစ်ခုဖြစ်စေအဲလောကမှာတစ်ပါးစိတ်ကလေးတစ်ခုဖြစ်စေတော့ပြောလာတဲ့အခါမှာဩဒီတရားကြီးကဖြစ်လဲဖြစ်တယ်ဖြစ်လဲဖြစ်တယ်အခုဒီရဖြစ်လဲဖြစ်တယ်ဖြစ်လဲဖြစ်တယ်ဖြစ်လဲဖြစ်တယ်လို့သိတော့ဩအဖြစ်ပြတ်မှာတပါးလဲဒုက္ခမရှိပါဘူးပြောပါလားအဖြစ်ပြတ်မှာတပါးလဲဒုက္ခပါဘူးအဲဖြစ်ပြတ်ပိုင်းမင်းနေနေဒုက္ခပဲလို့သိတာကသိချက်ဖြစ်ပြတ်ပိုင်းမင်းနေနေဟုတ်လားသိရသည်ဘာညာခေါ်ကြသိပါဘူးသိပြဘာမှမယုံဘူးဒုက္ခဖြစ်၍ဒုက္ခပြတ်တာပဲသဘောပါရဲ့ဒုက္ခဖြစ်ဒုက္ခဖြစ်ဒုက္ခပြတ်တာပဲလို့ဒီတရားလာလာပိုင်းနိုင်နေနေသိရတယ်ဒုက္ခသစ္စာကိုပရိညာနဲ့သိသဘောကြဒုက္ခသစ္စာကိုအဲခေါင်းကလည်းမထူးဘူးလားခေါင်းကအပေါင်းကြီးလိုက်ချက်ရှင်းပြီနော်ဒါရင်ကနာဝင်ဒွေနာလေးပေါ်လာလဲဖြစ်တာလဲဟာသစ္စာပြက်တာဒုက္ခမှာတကခန္ဓာရင်ပေါ်ကြရာမရှိပါလားမှန်ပါဒီလိုသိတာကဟာဆိုကြပါဘိက္ခာဟောသူကိစ္စကိုအကုန်သိမှန်ပါဒီမှာဒုက္ခကိစ္စရှိတာကိုအကုန်မသိဘူးလားမှန်ပါအဲဒီညာဘာညာခေါ်ကြအဲဟိုကကြရတာကသူကိစ္စကဒုက္ခကိစ္စကိုကြဒုက္ခကိစ္စကျုံမှာဒုက္ခကိစ္စသာရှိတယ်ဒုက္ခနဲ့ကျုံရတဲ့ကိစ္စပဲရှိတယ်ဘုရားဓမ္မကပြောတာကိုဒီကညာကဩဒီကိစ္စရှိတာကိုဒီကိစ္စရှိတယ်လို့သိလိုက်တဲ့ဉာဏ်ကြီးကိစ္စညာဟဲ့ကိစ္စကတခြားသိတဲ့ဉာဏ်ကတခြားအဖြစ်ရကဘာခြင်းမှုကိစ္စပြမှုကိစ္စကဘာကိစ္စဒုက္ခကိစ္စအဲ့ဒါလေးကိုခုဒီကိစ္စမှာတော့ဘာမှမရှိဘူးလို့သိတာကဘယ်လိုသိဉာဏ်ကသိသဘောကြသူမှာပြမှုကိစ္စပြမှုကိစ္စမှာတော့ဘာမှမရှိဘူးလို့ဆိုတာဘယ်လိုသိရလဲဒါရင်ပြမှုကိစ္စပြမှုကိစ္စကရှိရအာယုံမှနေတယ်အဲ့ဒီကိစ္စကိုဒီကညာနဲ့ဝေဖန်လိုက်တဲ့အခါဒီကိစ္စကခုမှတော့ဘာမှမရှိဘူးဆိုတော့ပိုင်နေနေသိမြောက်အဲ့ဒီညာပိုင်ညာခေါ်ရကိစ္စညာနိုင်ကြီးကြီးနဲ့ထောင်မာရဲဓမ္မတို့ကိစ္စညာကအလုစကံကိစ္စညာကလုံစကားမဲဆိုတာသိကြကြသိကြပါဘူးဒီညာမရလို့ရှင်းဖြင့်ကိုစွန်းနေပါဘူးဘောဘောကနကိုစွန်းနေတယ်တဲ့ပိုင်နိုင်ပြီမလားဘူးခေါင်းကတော့ဗမညာလေးကိုတော့ဆက်ဆက်သွားကြအဘွားကတော့ပိုင်ပိုင်နိုင်နိုင်ပြီခေါင်းကဗမညာလေးဘွားကပိုင်နိုင်နိုင်နိုင်ပြီပိုင်ရှားပြီဆိုတာပိုင်နိုင်နိုင်နိုင်ပြီကိုဆိုပါတယ်ပိုင်ရှားပြီဆိုတာပိုင်ပိုင်နိုင်နိုင်သူကိုဆိုပါတယ်ဆိုတော့ကျေနပ်ပါကျေနပ်ပါဒါပြန်ဘုန်းကြီးတွေကဓမ္မရင်မှာပါလေးပေါ်လာတစ်ခုချင်းမှတ်ပြီအော်ဖြစ်ကြလေဒုက္ခပဲပြက်ကြလေဒုက္ခပဲခန္ဓာတွေကပေါ်သေးချင်းဒုက္ခမှာတော့ဘာမှမပေါ်ဘူးလို့ဉာဏ်ထဲမှာဆုံးဖြတ်ချက်ချလိုက်တာကသိချက်နာခန္ဓာကပေါ်လေဒီဒုက္ခကြီးပေါ်လာတယ်တဘောကြခန္ဓာကပေါ်နေပြီဒုက္ခကြီးပေါ်တယ်လို့ကြည့်တော့ခန္ဓာကဒုက္ခတဘောကြခန္ဓာကခန္ဓာကိစ္စကိုခန္ဓာကခန္ဓာကိစ္စပြောခန္ဓာဘာပြောလဲဒုက္ခကိစ္စကဒုက္ခရဲ့ကိစ္စပဲရှိရှုပွားတဲ့ဓမ္မတွေကဉာဏ်ကိုရလိုက်ပါ
อ๋อทุกข์กิจดาเว้ยไม่ติดกูล่ะครับงั้นเลยเสียกว่าแล้วหัวหน้ามันซีเย็นนี่เนี่ยบอกปลายนี่เนี่ยซะแล้วอ๋อจริงๆก็ได้กิจดาเว้ยกูปัญญาไม่ติดกูล่ะครับเออกูหากิจดาดีกว่าญาณตบะจ้ะครับกูจริงๆก็ได้กะกิจดาทุกข์กิจกูว่าติดไล่กะครับเออกูว่ากิจดาเนี่ยดีกว่าญาณเนี่ยบ้องมาบาขอจ้ะကိစ္စဉာဏ်ရှင်းပြီမှမရကိစ္စဉာဏ်ရှင်းပြီဆိုတော့ဓမ္မတွေလေးလေးစောစောမှန်ပြီလားအေးဒါကြည့်ခင်ဗျားတို့သူပွားနေတာဟာဘာရင်းများလုပ်နေရပါလိမ့်မလို့တော့နေတဲ့အခါကျတော့ဘောင်းကြီးကိစ္စဉာဏ်လုပ်မှန်ပါဘူးဝေဒနာပေါ်လာရင်ဘာကိစ္စရှိသလိုနေလိုက်ကြမှန်ပါဘူးဒုက္ခကိစ္စပဲရှိမှန်ပါဘူးခင်ဗျားပေါ်လာရင်ဒုက္ခကိစ္စပဲစိတ်ကလေးပေါ်လာရင်ဒုက္ခကိစ္စပဲသူတို့ကိစ္စကိုကသူ့လိုမူလားမှန်ပါဘူးသူတို့ကအဲသူကကိစ္စရတဲ့ကိစ္စကိုသူတို့ကဉာဏ်ကမလှည့်မြင်မှဆိုရပါမှန်ပါဘူးဉာဏ်ကလည်းပြီးတော့ကိစ္စနဲ့ဉာဏ်နဲ့ပေါင်းမှတ်တာပေါ့မှန်ပါဘူးပေါင်းလိုက်တော့ဘာဖြစ်လဲအဲ့ဒါမှာတရားဓမ္မတွေမှာမပေါင်းဘူးမှန်ပါဘူးဟိုကိစ္စတော့ပြောရဲ့သူကိစ္စဒါပဲလို့ခဏကတော့အချိန်မျိုးပြောပြောပါဘူးခဏကဉာဏ်မလှည့်နေတော့မပေါင်းဘူးမှန်ပါဘူးမပေါင်းပြီးတော့ကိစ္စသာရှိညံရလိုက်မှန်ပါဘုရားတပည့်ရဒါကြောင့်ဒီနေ့ကကြည့်ဒီကောင်ကကြီးကကိစ္စနဲ့ဖြင့်ညံနဲ့တွဲမှာမှန်ပါဘုရားဘယ်လိုဆုံးရလဲကြာကိစ္စနဲ့ညံနဲ့တွဲပြောင်းတွဲမှာသူကလည်းကိုကကိုပေါ့ဒီနေ့ဘယ်နဲ့ကိစ္စပြမလဲဟဲ့မရေတွဲနိုင်တဲ့ကိစ္စသူပြတော့ချက်တော့မှာညံနဲ့တွဲမှာဆိုတော့ညံပေါင်းနဲ့ဘယ်လိုရမလို့လို့မေးမေတ္တနဲ့ဉာဏ်ရမှန်ပါဘောဗလားဘောပါဒါပြန်အဲ့ဒီလိုဉာဏ်ရတာဉာဏ်ပါဉာဏ်ခေါ်ကြမယ်ဒါဒုက္ခကိုပိုင်ပိုင်နေနေပြီးတဲ့ဉာဏ်ပဲရှင်းလားဒုက္ခကိုပိုင်ပိုင်နေနေပြီးတဲ့ဉာဏ်ပဲဆိုတာကောင်းကောင်းရှင်းတာပါဩော်ဒါဖြင့်ခန္ဓာကိုယ်တွေကအင်းဒီနွားတော်ကောင်းပုတ်နေတဲ့ဥစ္စာကိုဘယ်တော့လဲရှိอยู่ကိုယ်ကဘာရည်ရမလို့ဟုတ်ပါရဲ့ဒီကနာကိုကြီးကသင်္ကိုကသစ္စာဉာဏ်နဲ့ဒုက္ခကြီးသိထားတဲ့ဥစ္စာပဲသူကဘာလေးသုံးစက်ဖက်လာလာချက်တို့ကခဏနွားပြီးပြီးတော့အပုတ်ကြီးရတယ်အမှန်သဘောကျလားဒုက္ခကိစ္စပဲချက်အမှန်ဒုက္ခကိစ္စတွေကပေါ်သေးရဒုက္ခပဲပေါ်ထွက်လာမှာပဲအမှန်သဘောကျဒုက္ခလေးများရောင်းလောင်လာပါဦးမလားအဲ့ဒီလိုမလာဘူးလို့ပိုင်နိုင်နိုင်နဲ့လာသေးဒုက္ခကလာတာပဲဆိုပြီးဒကာရမတွေညာနေတာရှိမှန်ပါဘူးပြလိုက်တော့ဘဝဘဝအပုတ်မို့အပုတ်ကိစ္စပြတာမှန်ပါဘူးဒီကရအပုတ်မှန်းပြီးတော့ညာမှန်းမောင်းနိုင်မရဘူးမှန်ပါဘူးဒါဖြင့်ဒုက္ခကဒုက္ခကိစ္စပြရှင်းညာကလည်းဒုက္ခထွက်လာလဲလို့တဲ့အခါကျတော့ဒုက္ခိစ္စကိုကိုယ်ကသိမှန်ပါဉာဏ်ကသိမှန်ပါဒုက္ခိစ္စကိုမှန်ပါကောင်းလိုက်ဒုက္ခဉာဏ်ဆိုတော့ဩဒါဖြင့်ဒုလုံနေတဲ့အလောက်ဟာဘာတွေပါလိမ့်မလို့ဆိုတာဟာခင်ဗျားတို့အတတ်ကြပံကိုယ်ကိုပေါ်လာမှန်ပါဒါကိုယ်ကဘာပေါ်လာဖြစ်နေတာဩဒုလုံနေတဲ့ဥစ္စာသစ္စာဉာဏ်တော့မကပါလားဘယ်ညာရောက်ဒိဋ္ဌိဉာဏ်ရအောင်တို့ဒီကားလို့ဆိုရင်အသားပြတ်နေပါလားဆိုတော့ပေါ်လာဘူးပေါ်ပါဘူးဒါဖြင့်သိပြောမသိပြောစဉ်းစားသိပြောပါရှင်းမလားဘယ်တော့မသိပါနဲ့ဦးနဲ့အချိန်ဆိုင်လိုက်ပါခင်ဗျားတို့ကတ္တဉာဏ်ကခုနိုင်ရှိလို့လက်ရှင်မှာဟောနေပါပါရှင်းမလားကြည့်ရင်လည်းဒီလိုနားပါဦးပါ